အလုံးမင်္ဂလာပါအင်းမြတ်အကျူကေးရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလက်စင်ကတော့ G8 သင်ရုပ်အခန်း1ရဲ့လက်စင်25ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်4မှာအောက်ပါရုပ်ကိုရှင်းမှာလို့ပြောထားပါတယ် ယခုလိုမျိုးဆရာတို့ကဂွင်းနေပါလိုင်အဲ့ဒီဘရက်ကတ်ကိုအရင်ရှင်းပါတယ်ဂွင်းနေကဂိန်းကိုအရင်ရှင်းပါမယ်ပြီးမှဆရာတို့ကနောက်ကဂိန်းနဲ့မြောက်ပေးရမှာပဲဖြစ်ပါတယ်ဂွင်းနေကဂိန်းကိုကြည့်တဲ့အခါမှာခြေတရားရှိပါတယ်ဆရာတို့နှစ်တက်လီနှစ်ပါနှစ်နက်လီလေးပါသုံးနဲ့သုံးနဲ့ခြေသွားပါမယ်နောက်ထပ်ခြေတရားမရှိတော့ပါဘူးဒါဆိုရင်ဆရာတို့လက္ခဏာတတ်မှတ်ချက်အရင်ရှင်းပါမယ်ပထမ
tambo di 1-2 ba. Chidi ya tambo machine siaruga pangji chin chin miao ba me, pangwi chin chin miao ba me. Lakana tamma chay jin shima me minus plus miao in minus ba, pangwi chin chin miao in 1 ma, pangji chin chin miao in 4 ba pia ba re, shashi la to tambo di minus 1-4 ba. Nama kagwe, 4-5 into minus 10-3 into 5-8 lo bita ba re. Dimale siaruga kwenye ka kengo yin shima me. Shene kama chidi ya tambo shi in chibi ba me. ငါတက်လီငါငါနှစ်လီတက်စေပါနောက်ထပ်ခြေလို့ရသည်လားမရတော့ပါဘူးဒါဆိုဆရာတို့လက္ခဏာသတ်မှတ်ချက်ရင်ရှင်းပါမယ်ပလပ်မိုင်းနပ်မြောင်းရင်မိုင်းနပ်ပါပိုင်းကြီးအချင်းချင်းမြောင်းရင်8ပါပိုင်းကြီးအချင်းချင်းမြောင်းရင် 3 ပဲဖြစ်ပါတယ်။-5/3မှာအကျွင်းဒီ2ပဲဖြစ်ပါတယ်။-1/2/3ပဲဖြစ်ပါတယ်။နမကငယ်-4/10 * -5/7 * 21/24/24လို့ပေးထားပါတယ်။ဝင်းနေကကင်းကိုရှင်းပါမယ်။ခွန်တက်လီခွန်မှာခွန်နှစ်လီ14ပါ။ငါးတက်လီ၅ပါ။ငါးနှစ်လီ10ပါ။2နဲ့2နဲ့လည်းကြေးသွားပါမယ်။ လက်သေးခွင်းလေးကတန်ဖိုးဒီဘာမှမရှိတော့ပါဘူးလက္ခဏာသတ်မှတ်ချက်ရှင်းတဲ့အခါမှာ -9/-4ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးဒီ21/-24ပဲဖြစ်ပါတယ်ခြေတရားတန်ဖိုးရှိလာကြည့်တဲ့အခါမှာ3နဲ့ခြေလို့ရပါတယ်3ခုနှစ်လီ28ပါ3ရှစ်လီ24ပါရရှိလာတော့တန်ဖိုးဒီ7/8ပဲဖြစ်ပါတယ်ဇနိတင်ကြပေးခဲ့တဲ့ပု္ပ္ပာနံပါတ်4ရဲ့ ပု္ပ္ပာကွဲဖြစ်တဲ့နမတ်ကာကြီးခါခွေးကားငယ်တို့ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ